္ဂလာပါရှင်။နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့အောက်တိုဘာလ30ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီလာ ဒီနေ့သတင်းတွေတဲမှာတော့လာရှုမှုဆဲပြည်ထောင်စုလမ်းမကြီးပေါ်မှာရှိတဲ့တိန်ဒီတရားကိုညီနောင်မဟာမိတ်၃ဖွဲ့ကဒီကနေ့မနက်ပိုင်းမှာပဲမိုင်းခွဲဖျက်ဆီးလိုက်ပါတယ်။တစ်တုံညာနှစ်ကွန်းစစ်စင်ရေးဒေသတွေတဲမှာကုန်စည်နှုန်းတွေအဆမတန်မြင့်တက်လာနေပါတယ်။သတင်းလွှာတွေတဲမှာတော့ညီနောင်မဟာမိတ်၃ဖွဲ့ရဲ့တစ်တုံညာနှစ်ကွန်းစစ်စင်ရေးအတွင်းမှာအရက်သားတည်ဆုံမှုတွေဘလောက်ထိရှိနေပါသလဲဆိုတာနဲ့တစ်တုံညာနှစ်ကွန်းစစ်စင်ရေးနဲ့အတူ Federal Democracy ပြည်ထောင်စုတည်ဆောက်ရေးကိုတပြိုင်နက်တည်းပါဝင်အကောင့်ပေါ်ရမယ့်အချိန်ဖြစ်ပြီးဒီအခွင့်အရေးကိုလက်လွတ်မခံဖို့လိုအပ်တယ်လို့ NUG ကပြောလိုက်တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ပြည်ထောင်စုလမ်းမကြီးပေါ်မှာရှိတဲ့တိန်ဒီတရားကိုညီနောင်မဟာမိတ်တုံးဖွဲ့ကဒီကနေ့မနေ့ပိုင်းမှာပဲမိုင်းခွဲဖျက်ဆီးလိုက်တယ်လို့ဒေသခံတွေစီကသိရပါတယ်။ရှမ်းပြည်နယ်အရှေ့ဘက်ချမ်းနယ်ရှမ်းပြည်နယ်တောင်ဘက်ပိုင်းကနေတက်လာတဲ့စစ်ကောင်စီရဲ့ရင်တန်းကိုဖျက်တောက်ဖို့ဖြစ်နိုင်တယ်လို့ဒေသခံတယောက်ကသုံးတတ်ပါတယ်။တိန်ဒီတရားဟာလက်ရှိညီနောင်မဟာမိတ်တပ်ဖွဲ့တွေတင်ပိုက်ထားတဲ့ချင်းရွှေဟော်ဒေသဘက်ကိုတွားဖို့ဖျက်တမ်းရမယ့်တရားဖြစ်ပါတယ်။ဒါပေမဲ့ဒီကနေ့မနေ့ပိုင်းမှာနှမ့်ဖက်ကနဲ့ကုတ်ခိုင်ကြားမှာရှိတဲ့နှမ့်ခိုင်စစ်စေးရေးကိတ်တရားကိုလည်းညီနောင်မဟာမိတ်တုံးဖွဲ့ကဝင်ရောက်တိုက်ခိုက်နေတယ်လို့သိရပါတယ်။စစ်ကောင်စီတပ်ဘက်ကတော့ကုတ်ခိုင်မြို့ကနေလည်းလက်နက်ကြီးပစ်ခတ်တံတွေဆက်တိုက်ကြားနေရတယ်လို့လေကြောင်းကနေလည်းတိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါတယ်။မနေ့ကည၈နာရီလောက်မှာတော့တိန်ဒီမြို့နယ်ထဲမှာမိုင်းလီစစ်ကောင်စီတပ်စခန်းတစ်ခုကိုလည်းတင်ပိုက်နိုင်ခဲ့တယ်လို့တန်းတမတော် PSLF TNL ကတင်ထုတ်ပြန်ထားပါတယ်မြောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့ရဲ့တစ်တုံညာနှစ်ခွန်းစစ်စင်ရေးစတင်လိုက်ပြီးနောက်စစ်စင်ရေးဒေသတွေထဲကုန်စည်နှုန်းတွေအဆမတန်မြင့်တက်လာနေပါတယ်။ရှမ်းတန်တော်စင်ကကောက်ယူထားတဲ့သတင်းအချက်အလက်တွေအရရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်အပါအဝင်သိန်းနီလောက်ကိုင်းလာရှုမြို့တွေမှာကုန်စည်နှုန်းတဆစီခုန်တက်လာတာဖြစ်ပါတယ်။မူဆယ်မြို့မှာတော့ကျောက်အလုံး30တကတ်ကိုမြန်မာကျပ်ငွေ18,000ကျပ်အထိဖြစ်သွားပြီးစံတအိတ်ကတော့ကျပ်3,000အထိရှိလာနေပြီလို့ဆိုပါတယ်။ဒါ့အပြင်လာရှုမြို့လောက်ကိုင်းမျိုးနဲ့သိန်းနီမျိုးတို့မှလည်းဆန်စည်းနှုံးတွေအဆမတန်ဈေးတက်လာနေပါတယ်။ဟိုပန်မျိုးမှလည်းတိုက်ပွဲကြောင့်လမ်းကြောင်းပိတ်ဆို့တာတံတားကျိုးပြတ်တာတွေကြောင့်ကုံသွင်းထုတ်ကုန်ပြတ်တော့ကစားနပ်ရိက္ခာကိုအလူအယက်ပြေးဝယ်နေရတယ်လို့ဆိုကြပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့အခြေစိုက် Development Media Group DMG တရင်ဌာနယုံချုပ်ကိုမနေ့ကစစ်ကောင်စီတပ်ဖွဲ့တွေဝင်ရောက်စီးနှင်းသွားပြီးတရင်ထောက်တအူးနဲ့ယုံဆောင်တအူးကိုဖမ်းဆီးခေါ်ဆောင်တွားခဲ့တယ်လို့ DMG ကတရင်ထုတ်ပြန်လိုက်ပါတယ်။အောက်တိုဘာလ29ရက်နေ့နေ့လယ်12နာရီကျော်စ3လုံးအပါဝင် SB ရဲတပ်ဖွဲ့ဝင်တွေနဲ့စစ်သားအယောက်20ဝန်းကျင်ခန့်ကကား3စီးနဲ့ရောက်လာပြီးတရင်ထောက်တအူးနဲ့ယုံဆောင်ဝန်ထမ်းတအူးကိုဖမ်းဆီးတွားပြီးတော့ကင်မရာနဲ့ကွန်ပျူတာကိုလည်းတင်ဆက်တွားတဲ့အပြင်ယုံကိုလည်းချိတ်ပိတ်သွားခဲ့ပါတယ်။ဖမ်းဆီးခံရတဲ့တင်းထောင်းနဲ့ညဆောင်တို့ကိုစစ်တွေမြို့အမတ်၁ရဲစခန်းမှာဖမ်းဆီးထိန်းသိမ်းထားတယ်လို့ဆိုပါတယ်။ DMG တင်းဌာနဟာမြမရေးရနိုင်ငံတကာရေးရပါဝင်ရခိုင်ပြည်အရေးကိစ္စတွေနဲ့ပတ်သက်ပြီးစစ်ရေးနိုင်ငံရေးစီးပွားရေးလူမှုရေးဖွံ့ဖြိုးတိုးတက်ရေးတရားမျှတရေးနဲ့လူခွင့်ရေးချိုးဖောက်မှုတွေကိုပက်လိုက်မှုမရှိဘဲရေးသားတင်ပြနေတဲ့အမိအခိုကင်းတဲ့တင်းဌာနတစ်ခုဖြစ်လို့အခုလောက်ရကို DMG အနေနဲ့ပြင်းပြင်းထန်ထန်ရှုတ်ချတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ကရနီပြည်လွိုက်ကော်မြို့နယ်အရှိဘက်ချမ်းကရွာတရွာတဲကိုမနေ့ကမနက်ပိုင်းမှာလက်နက်ကြီးကြီးကြားရောက်ခဲ့ပြီးအသက်15နှစ်အောက်ကလေးငယ်3ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။လွိုက်ကော်မြို့နယ်လွိုင်လင်းလေးအခြေဆိုင်ခမာယ533ညတက်ကနေတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲပစ်ခတ်ခဲ့တာလို့ဒေသခံတွေကပြောပါတယ်။လက်နက်ကြီးထိမှန်ထားတဲ့ကလေးငယ်3ယောက်ကအသက်3နှစ်အရွယ်နဲ့အသက်15နှစ်အရွယ်ယောက်ျားလေး2ယောက်အသက်10နှစ်အရွယ်မိန်းကလေး1ယောက်ဖြစ်ပါတယ်။မနေ့7နိုင်ကအချိန်လောက်မှာပြစ်ခတ်ခဲ့တာဖြစ်ပြီးရွာတွေကိုလက်နက်ကြီး9လုံးလောက်ကြားရောက်ပောက်ကွဲခဲ့တယ်လို့ဒေသခံတွေကပြောပါတယ်
Shami Miao Pai Mandong Miao Ne Nam Hai Chiyama Sikang Sita Ne Kiya E Do Tai Pua Pi Pua Vi Le Ne Ji Pi Kha Mure Chang A Lota Ji Thua Pi Khe Yare Dira Khan Rui Ha Do Rang Rui Ma Sao Win Ne Ye Khe Khe Mure Chong Dui Ni Aare Lo Dira Khan Rui Ga Pio Ba Re Nam Hai Chiyama Shire Sikang Sita Kha Ma Ya Tong Ni Le Ne Kiya E Ta Yin Shi Ta Pua Rui Ha Mani Ga October La Na Se Kuya Ni Mne Pai Ngare Ga Ni Le Si Chen Ni Tai Pua Pi Pua Ne Bi Sikang Sipa Ka Le Ne Ji Pi Kha Da Rui Apien Le Yin Ne Pong Jai Ni Ra Chang Nam Hai Tewa Long Ni Pa Thua Pi Deng Shang Ni Cha Re Lo Tia Ba Re Dira Khan Yau Tong Ya Lao Ha Do Rang Rui The Ma Thua Pi Deng Shang Ni Cha Bi Chi Yua Pa Ma Le Win Lo Miya Do De Adwe Lam Mi Shao Nai Ne De Ji Po Pua Rui Ne Gli Dung Ye Rui Ye Cha Ma Ye Sa Khe Khe Mu Rui Si Ni Ra Lo So Ba Re Thua Pi Ni Ya Re Dira Khan Yau Tong Ya Lao Ha De Ji Po Pua Se Yau Chou Ne Gli Dung Ye Mi Khin No So De Ayue Ka Ni Ate Sen Na Ni Se Tong Ni Ao Gli Nghe Ayau Li Se Chou Pa Si Bi Ro Gli Nghe Rui Ma Nghe Pya Pi Pua Ra Rui Le Miya Ni Ra Chang Si Wa Rui Le Ar Ye Di Ji Lu A Ni Ba Re Si Kaung Si Ye Le Ne Ji Pi Ka Mu Rui Chang Nam Hai Ji Yua Re Ka Pi Ya Chang Ate Ma Ni Ya Rui Ne Ni In Ti Kai Pi Ya Si Mu Rui Si Bi Le Yin Bong Cha Yau Pao Kwe Ra Chang Ni In Da In Mi Lang Pi Ya Si Dua Ra Le Si De Lu Di Ra Kha Ni Ka Pio Ba Re အခုနားဆင်ကြရတာကတော့ဘီအန်အိုင်ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ25မိနစ်ကနေ9:00နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မြို့နယ်တွေထဲဖြစ်ပွားနေတဲ့စစ်ကောင်စီတပ်နဲ့ညီနောင်မဟာမိတ်တုံးဖွဲ့ကြားကတို
ူမျိုးနဲ့မန်းစာရွာအရသားပြည်သူ၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်၅လုံးထိမှန်ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ်။နမတူမျိုးရဲမှာစစ်ကောင်စီတပ်နဲ့ညီနောင်၃ဘွဲ့တို့ကြားတိုက်ပွဲဖြစ်ပွားခြင်းမျိုးမရှိတဲ့အပြင်လက်နက်ကင်အဖွဲ့တွေလည်းလှုပ်ရှားနေခြင်းမျိုးမရှိပဲဂျက်လီရင်နဲ့လာရောက်ဘုံကျဲခဲ့တာလို့ဒေသခံတွေကပြောပါတယ်။အောက်တိုဘာ28ရက်နေ့ညပိုင်းကတိန်ညီမျိုးနယ်မှာလည်းစစ်ရှောင်အမျိုးသားတယောက်လက်နက်ကြီးစားထိမှန်ပြီးဈေးကူတာခွင့်မရတာကြောင့်သေးထွက်လုံကတည်ဆုံသွားခဲ့ပါတယ်။ကျောင်းခန်းဘုံကြီးကျောင်းကိုစစ်ဘေးရှောင်လာတဲ့အသက်60ရွယ်အမျိုးသားတယောက်လက်နက်ကြီးကြီးစားထိမှန်ပြီးဈေးကူတာခွင့်မရဘဲသွေးထွက်လုံကအဲ့ဒီဘုံကြီးကျောင်းမှာပဲတည်ဆုံသွားတာလို့စစ်ရှောင်အမျိုးသမီးတယောက်ကပြောပါတယ်။ဒါအပြင်လက်နက်ကြီးကျောင်းနမ်ဖက်ကာမှာလည်းတည်ဆုံသူ9ယောက်ရှိခဲ့ပြီးနမ်ခုံးရွာကအမျိုးသားတယောက်နမ်ဖက်ကာက2ယောက်နမ်ခန်းကကလေးနှစ်ယောက်တို့လည်းတည်ဆုံသွားတယ်လို့ဒေသခံတွေကပြောပါတယ်။နမ်ခုံးရွာကတည်ဆုံမှုနဲ့ပတ်သက်ပြီးဒေသခံအမျိုးသမီးတယောက်ကအခုလိုပြောပြပါတယ်။အိမ်ရှိမှာအိမ်ရှိနားလေးမှာကြာတာလို့အဲ့လိုပြောရပဲ။တရားပြင်းထန်တာတော့ပုတ်ရဲ့လွေပြောတော့အပားတယောက်ကတော့ရင်ဘတ်တီးရပေါ့။အဲ့တယောက်ကတော့နည်းနည်းအောက်ဆီဂျင်တွေပါပေးရပေါ့။အဲ့တယောက်ကတော့အဖွာကလေးနှစ်ယောက်လူကြီးနှစ်ယောက်အဲလူကြီးတုံးယောက်ပေါ့ကလေးနှစ်ယောက်ကတယောက်ကရင်ပန်းတယောက်ကတော့နည်းနည်းဟိုဟာဖြစ်တာပေါ့နည်းနည်းစိုးရင်ရပေါ့တအိမ်ထဲနေတာဟိုမိသားစုဒဏ်ရာရတဲ့လူ9ယောက်နဲ့ဆုံးတဲ့လူ1ယောက်တယောက်ကတော့အဲအမေဘက်တို့အဖအိမ်ကိုလာတဲ့ချိန်ဖြစ်တာလို့အဲ့လိုပြောတာပဲတို့ပြောပုံကဟိုဆုံးတဲ့ဟာကျတော့ကလေးလေပါဝင်တယ်လို့ပြောတယ်ဟောမဟုတ်ကလေးကဘယ်လောက်လောက်အသက်ရှိအသက်ကရှိတယ်ကွနော်ခုနှစ်နှစ်အသက်ခုနှစ်နှစ်အောက်တိုဘာ29ရက်နေ့မနက်ပိုင်း9နာရီဝန်းကျင်အချိန်လောက်မှာလဲနမ်ဘတ်ကအခြေဆိုင်စစ်ကောင်စီလက်အောက်ခံ123တပ်ကပြစ်လိုက်တဲ့လက်နက်ကြီးကြောင့်နမ်ဘတ်ကရက်ွက်လေး200ရဲကြားရောက်ပောက်ကွဲခဲ့ရာကလေးအပါဝင်2ယောက်ထိမှန်တိတ်ဆုံးသွားခဲ့ပါတယ်လူနာတွေကိုတွားရောက်ကူညီပေးခဲ့တဲ့နမ်ဘတ်ကမြစ်တာရှင်အသင်းတာဝန်ရှိသူကတော့အခုလိုပြောပြပါတယ်ကျောင်းဆောင်ပြားနေအလယ်လာပါလမ်းတီဘတ်ရုပ်ပြပေါ်စားတော့အိတ်ထဝနမ်လို့ပဲရှိသေးလေအိမ်ဘေးဝရန်ဒါဘေးနာမှာအလနဲ့ကြီးလာကြတော့ဟိုအဲအမျိုးသားတယောက်ခိသွားလေသူတို့ပြောတာတော့ဘယ်ချင်းမဆုံးငါမနေမနေမဆဲလာတော့သူကညီးတဲ့ရက်နံပါတ်ကအခြေဆိုင်123တက်ကပြစ်ခတ်လိုက်တဲ့လက်နဲ့ကြီးကြီးလေးလုံးထက်မနေနံပါတ်ကရက်ွက်လေးတဲ့ကြောက်ရောက်ပောက်ကွဲပြီး
အသက်9နှစ်အရွယ်ကလေးကပွဲချင်းပြီးတည်ဆုံသွားပြီးအသက်30နှစ်အရွယ်နန်းဘော်ကတော့ပြင်းထန်တန်ရာတွေနဲ့ဆေးရုံမှာတည်ဆုံသွားခဲ့ပါတယ်။ဒါအပြင်နန်းခမ်းမြို့စခန်းသစ်ကုန်းင်းမှာလည်းနေအိမ်နဲ့လက်နက်ကြီးကြားရောက်ပေါက်ကွဲခဲ့ပြီးကလေးငယ်2ယောက်တည်ဆုံခဲ့ကတယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်။အောက်တိုဘာ29ရက်နေ့ကမနက်ပိုင်း4နာရီချိန်ကစပြီးဒီကနေ့အထိရှမ်းပြည်မြောက်ပိုင်းဒေသရှိကြောင်မဲလာရှုကုတ်ခိုင်သိန်းနီမူဆယ်နဲ့နမ်ခမ်းမြို့နယ်တွေထဲမှာစစ်ကောင်စီတပ်နဲ့ညီနောင်မဟာမိတ်၃ဘွဲ့ဖြစ်တဲ့ MNDAA ကိုကန့် TNLA တအားနဲ့ AA ရခိုင်တပ်တော်တို့ကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလျက်ရှိပါတယ်ခင်ဗျာ။မြောက်ပိုင်းညီနောင်မဟာမိတ်၃ဘွဲ့ကစတင်ခဲ့တဲ့တစ်တုံညာနှစ်ခုစစ်စင်ရေးနဲ့အတူ Federal Democracy ပြည်ထောင်စုတည်ဆောက်ရေးကိုတပြိုင်နက်တည်းပါဝင်အကောင့်ထဲဖော်ရမယ့်အချိန်ဖြစ်ပြီးဒီအခွင့်အရေးကိုလက်လွတ်မခံဖို့လိုအပ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါရယ်ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးထားပါရယ်ရှင်မနေ့ကသတင်းချုပ်လာပြည့်နေ့မှာကြာရောက်တဲ့ပြည်သူ့ຫນွေဦးတော်လန်ရေးရက်တရပြီးအထိမ့်မဲ့အနေနဲ့ပြောကြားမှုထဲမှာNUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘင်းအန်ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်။တော်လန်ရေးအင်အားစုတွေအားလုံးတသွေးတဲ့တသားတဲ့ဖြစ်ဖို့ဆန္ဒပြုထားတဲ့ညီနောင်မဟာမိတ်၃ဖွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးနဲ့အတူပြည်သူတရားလုံးလူလားရည်မှန်းချက်ဖြစ်တဲ့ Federal Democracy ပြည်ထောင်စုတည်ဆောက်နိုင်ရေးတပြိုင်နက်တည်းပါဝင်အကောင့်ထဲဖွားမယ်အချိန်အခါကောင်းဖြစ်နေပြီလို့လည်းပြောလိုပါတယ်။ဒါကိုလက်မလွတ်ဖဲနဲ့ကျွန်တော်တို့အားလုံးပါဝင်ကြရအောင်လို့လည်းနှိုးဆော်လိုက်ပါတယ်။အော်တိုဘလ28ရက်နေ့ကညီနောင်မမိတ်သုံးဖွဲ့ဖြစ်တဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA တဲမျိုးသားလူမျိုးရေးတပ်မတော် TNL နဲ့ရခိုင်တပ်တော် AA တို့ကတစ်တုံညာနှစ်ခုစစ်စင်ရေးကိုစတင်ပြီလို့ထုတ်ပြန်ကြေညာခဲ့ပါတယ်။အဲ့ဒါလို့ထုတ်ပြန်ပြောဆိုလိုက်တာနဲ့တပြိုင်နက်တည်းရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မြို့နယ်တော်တော်များများမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကညီနောင်မမိတ်၃ဖွဲ့နဲ့တညီညွတ်တယ်လက်တွဲပြီးတစ်တုံညာနှစ်ခုစစ်စင်ရေးနဲ့ဟန်ချက်ညီစစ်စင်ရေးတွေဖော်ဆောင်ပြီးပူးပေါင်းသွားမယ်လို့အော်တိုဘာလ28ရက်နေ့ကထုတ်ပြန်ကြေညာခဲ့ပါတယ်။ဒါအပြင်အခုချိန်ဟာနိုင်ငံတော်အမှားရှိနေတဲ့တိုင်းသားတွန်းလန်ရေးအင်အားစုအသီးသီးမျိုးတော်လန်ရေးအင်အားစုအသီးသီးနဲ့ပြည်သူတရက်လုံးကပါဝင်ပြီးဆရာနာရှင်စနစ်အမြင့်ပြကြဆုံးရေးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးတို့ကမမိတ်မတုံဆောင်ရွက်သွားကြရမှာဖြစ်တာကြောင့်ခုကန့်တော်လန်စင်မှအင်အားစုအလုံးအာသွန်ခွန်ဆိုင်ဆက်လက်ပူပေါင်းပါဝင်ချဖို့ကိုလည်း NUG ကတိုက်တွန်းထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုဝန်ကြီးချုပ်မန်ဝေခိုင်တန်းကတော်လန်ရေးအဖွဲ့စည်းတွေကစစ်ကောင်စီတပ်ကိုထိုးစစ်ဆင်တိုက်ခိုက်နေတဲ့အခြေအနေနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။အခုဆိုရင်တိုင်းသားတော်လှန်ရေးအင်အားစုတွေအားလုံးဟာစစ်အာဏာရှင်စနစ်အမြင့်ပြုတ်ရှင်မုန်းရင်းနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနိုင်ငံတော်တည်ထူထောင်ရေးတို့တွေမဟာဗျူဟာမြောက်ထိုးစစ်တွေကိုစစ်မျက်နှာအစုံမှာစတင်ထိုးစစ်ဆင်နေကြပြီဖြစ်သလိုပြည်သူရင်သွေးတွေဖြစ်တဲ့ပြည်သူကာကွယ်ရေးတပ်မတော် PDF တွေဟာလည်းကြာရနေရာကနေတာဝန်ခြေပုံစွာထမ်းရွက်နေကြပြီဖြစ်ပါတယ်စီတိုက်ခိုက်မှုတွေနဲ့အတူနိုင်ငံရေးဘက်မှလည်းစစ်ကောင်စီကိုအဆုံးသတ်နိုင်ဖို့စ조사ဆောင်ရွက်နေတယ်လို့ NUG ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကအခုလိုဆက်ပြောပါတယ်နိုင်ငံရေးရကြည့်မယ်ဆိုရင်လည်း NUCC NUG တိုင်းရင်းသားဒေါ်လာရေးအဖွဲ့တွေနဲ့မျိုးဦးဒေါ်လာရေးအားစုတွေအားလုံးဟာမြန်မာနိုင်ငံမှာဒီမိုကရေစီနှိမ့်ချတဲ့ကိုယ်စားပြုအုပ်ချုပ်မှုရရှိရေးအကြမ်းဖက်ဆက်အာဏာရှင်စနစ်ဝန်ဆက်ကိုအဆုံးသတ်နိုင်ရို့အတွက်စီလုံးညီညွတ်စွာအတူတူကရှိနေကြရဆိုတာကိုမကြာခင်ကထုတ်ပြန်ခဲ့တဲ့ပရက်မြစ်တာရက်ခံချက်မှာအကြတိကိုပြုခဲ့ကြပြီဖြစ်ပါတယ်တစ်တုံညာနှစ်ခုစစ်စင်ရေးစတင်လိုက်ပြီလို့ညီနောင်မမိတ်သုံးဘွဲ့ကထုတ်ပြန်လိုက်တာနဲ့တပြိုင်နက်တည်းစစ်ကောင်စီတက်စကန်တွေကိုဝင်ရောက်တိုက်ခိုက်ခဲ့ရာစစ်စင်ရေးတက်တရနေ့မှာစကန်ပေါင်း60နီးပါးကိုတင်ယူထားနိုင်ပြီလို့ MNDAA နဲ့ TNL ကထုတ်ပြန်ကြေညာထားပါတယ်ညီနောင်မမိတ်သုံးဘွဲ့ကဆရာနာရှင်အမြင့်ပြည့်ရေးအွန်လိုင်းလောင်စာလိမ်လည်မှုပပျောက်ရေးအပါအဝင်ရွေချက်၅ချက်နဲ့အော်တိုဘာလ28ရက်နေ့မှာတစ်တုံညာနှစ်ခုစစ်စင်ရေးကိုစတင်လိုက်ပြီလို့ထုတ်ပြန်ပြောဆိုထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။